မင်္ဂလာပါဦးဇင်ဘောရကိုရင်ဆရာတော်မထင်မဖဲနဲ့ဒီကနေ့နွေရွေးကေဟာကိုရောက်ရှိလာပါတယ်နွေရွေးကေဟာဆိုတာမျက်လုံးတွေကိုမြန်မာနိုင်ငံမှာအထူးပြန်လည်တက်ဆင်ပေးနေတဲ့လောကအလှကိုပြန်ပြီးတော့မြင်စေခြင်းနဲ့စေနာနဲ့လုံနေကြတယ်လို့သိရပါတယ်တာနာမယဘလူတဲ့ကိုဝေယံပါဗျာကိုဝေယံဟင်းကဥဆောင်ပြီးတော့ဖခင်ကြီးရဲ့အလုပ်ကိုလို့ဦးဇင်တို့ Facebook မှာလည်းတွေ့ကြရတယ်အဲ့နဲ့ဦးဇင်လာရောက်ပြီးလိလာနေဦးဇင်ကြောင်းကကြောင်းသားလေးကိုမင်းစင်ထွေးကိုဦးဇင်လာရောက်ပြီးတော့စီစဉ်ပေးတာပါသူရဲ့ပညာသူရဲ့စေနာဒါလက်တွေ့လည်းသိအောင်အလုပ်ချိန်ပြီးသွားပါပြီဒါပေမဲ့ဦးဇင်ရဲ့နာမည်ကြောင်းနဲ့ပဲတခါတော့စောင့်ပေးသလိုသူ့ရဲ့မိခင်ကြီးကလည်းသိနားလဲအဲ့ဒါနဲ့ပဲအော်အေးဟုတ်ပြီအော်အော်အော်အနုရိကီယာမှကြည့်တော့ပါတယ်โอเคလုံးတစ်ခုရဲ့သဘောမှာညနေငယ်မှာလိလာနဲ့လူတွေအတွက်ဓမ္မမိတ်ဆွေသူတော်ကောင်းတို့တီးဖို့ဦးစင်ကတင်ပြပေးတာပါအလုံးမွန်မြတ်တဲ့အလုပ်လို့ဦးစင် Facebook မှာတွေ့ပြီးတော့နောက်ပိုင်းလူရှင်နေအများကြီးရှိသလိုအများအတွက်အကျိုးများအောင်တကယ်လုပ်နေတဲ့ဒီလုပ်ငန်းလေးဟာအောင်ရကောင်းတော့ကလူတူးမေတ္တာတူးစေနာဆိုတဲ့အတိုင်းပဲတခါကဲပုံစံယူတယ်ဒါကနေ့ဆိုရင်အခုအချိန်မှန်ကပြန်3နာရီခွဲ4နာရီရှိမယ်လုတ်ချိန်လဲနောက်ကျနေပါဘူးဥစဉ်လဲရောက်လာတဲ့အခါမှာဆိုင်ဦးမြင့်ဆိုရေးဆိုတာအကြောင်းကြီးလုတ်ခဲ့တယ်သွားလို့လုပ်ငန်းကျွမ်းကျင်သူဖြစ်နေလဲပြင်တွေ့ရတော့ဒါသူ့ရဲ့အလုတ်ခန်းထဲမှာတော့ပြင်းညက်နေတာပါပဲဒါတော့လုတ်ခွင်းအလုတ်နေရပေါ့ဓမ္မမေတ္တတော်ကောင်းတို့ဒီမှာတော့မြင်တွေ့ရတဲ့အတိုင်းပါပဲနုပညာရှင်များကလည်းမျက်စိအကူလူတန်းနဲ့ပုံရိပ်တွေရှိပါတယ်ကုရံလေးတို့အော်နဲ့အတူအမဝေလူတို့အကုန်လုံးပါတယ်ပေါ့ဒီမှာရှင်ကြီးတို့လည်းပါတယ်အလုံးသောဓမ္မမေတ္တတွေမြင်တွေ့အောင်မို့ဦးစင်းကလည်းတင်ပြပေးတာပါဦးစင်းကတော့တွေးလိုက်တော့ဆိုင်ဦးမြင့်စွေရဲ့မျက်စိအစိတ်ပိုင်းနဲ့မျက်စိအတုတူတဲ့ပညာရှင်လို့ဖုံးဝင်လင်းလင်းရည်သားထားလို့နှွားနိုင်ငံမှာလဲအငငယ်နေတဲ့ဘွားကံဆိုးလို့အကြောင်းတရားမလှလို့ကို့ဘွားကိုရှုံးနေပြီဆိုတဲ့ဘွားတွေကပြန်လဲကဲထုတ်တဲ့နေရာဆိုရင်မမားပါဘူးဒီတွေ့ဒီအမြင်ဒီအသည့်နဲ့အလုံးမြင်တွေ့ရအောင် DDTH ရန်ကုန်နဲ့ ADD UK MIMF T UK ဆိုတဲ့ဘွားတွေလဲဆရာကြီးဦးမြင့်ဆရာရယူထားပါတယ်ဘုမြင်တရားအတိုင်းဒါကတော့ဦးစင်းကအချိန်လွန်လာမဲ့ဒါစောင့်ပြီးတော့လုပ်ပြီးတော့အများကြီးကျေးဇူးတင်ပါတယ်။ဒါဒါနဲ့ပတ်သက်လို့နည်းနည်းပြောပြလို့ရမလား။တမန်ဒါမျိုးလုပ်ငန်းနဲ့ပတ်သက်လို့ဟုတ်ဟုတ်ပါဗျာ။အေးပြောပြအောင်သာ။ဟောဒီမှာတော့လေချက်ချင်းတော့မရဘူးပေါ့ဒီနေ့ဆိုရင်သူ့ကိုစပြီးအတိုင်းကြီးပဲပေါ့နော်။အတိုင်းကြီးတဲ့အခါပဲခဏနေကြရင်တပည့်တော်ကသူ့ရဲ့ညကြောမျက်စံလေးကိုပြန်မှတ်ပါပါ။ဟောအေးမျက်လုံးလေးလှည့်အောင်လို့ဟုတ်တယ်။ဟုတ်ဒီတစ်ဖက်နဲ့တစ်ဖက်တူအောင်။ဟောဟုတ်ပြီ။ကြောမျက်စံလေးအကြောင်းလေးမှတ်မယ်။ပြန်ဟိုအပွင့်နေတာဖျောင်းတုံးနေတဲ့တပီတော့ချိန်ပါပေါ့နော်ဟုတ်ဟုတ်ပြီအပွင့်ဘလောက်လောက်ရမလဲအဲ့လောက်မျိုးပေါ့နော်အပွင့်မှာဟိုဘလို့ပုံစံအကောင်းဆုံးလောက်ရမလဲဆိုတဲ့ဟာလေးကိုလုပ်မယ်အဲ့ဒါပြီးရင်တော့အရှင်မရနဲ့ဒီဒဂါကြီးနဲ့ကပြန်သွားတက်သွားပြီးရင်နောက်မျိုးလုံးပြီးလဲရဲ့နောက်၄-၅ရက်လောက်ဆိုအရှင်မရလို့တပီတော့ရချင်းလေးပေးလိုက်မယ်အဲ့ရချင်းမှာအရှင်မရပြန်လာရမယ်ဩဟုတ်ပြန်လာပြီးရင်သူရတဲ့မျိုးလုံးလေးကိုတပီတော့တက်ကြည့်မယ်အကယ်အဲ့ဒီတက်ကြည့်ရမျိုးလုံးမျိုးကလည်းတစ်ဖက်နဲ့တစ်ဖက်တူးတယ်စိတ်တိုင်းကြားလဲဆိုတော့အဲ့ဒီပြီးသွားမယ်ဩဟုတ်ပြီအကယ်အများတစ်ခုခုအစင်မပြားရှိရဲ့ဥမာဆွေသွားလို့ပဲဖြစ်ဖြစ်အကြောင်းမတူတူပဲဖြစ်ဖြစ်မစ္စမကြိုက်လို့ပဲဖြစ်ဖြစ်တစ်ခုခုအခုခုံခွတ်ပေါ့နော်အခုတတ်ဆုံးတစ်ခုခုပေါ့နော်ဟိုစိတ်တမ်းမကြိုက်ခဲ့တာရှိရင်လည်းတပီတော့ပြန်ပြီးတော့စိတ်တမ်းကြိုက်တဲ့ဒီပြန်တော့ပြုပြင်ပြီးရယ်ဩအေးဟုတ်ပြီအဲ့လိုမျိုးနှုံးနှစ်ဖက်စိတ်တမ်းကြောင့်မှပြီးရတယ်အေးပါအေးပါအေးပါဒါတူတူရယ်ချက်နဲ့ကြိုက်တယ်ဒါပေမဲ့ဒီအရှင်မရခေါ်လာတဲ့ခါကြီးမှကြတော့အားနဲ့ချက်တွေ့ရလဲဆိုတော့ဟုတ်ပြီဒါဒီအောက်ကမျက်အိမ်ကအပေါ်ပိုင်းမှာတော်တော်လေးကိုခြိုက်ဝင်နေရယ်ဟုတ်ပြီမျက်လုံးရတဲ့ခါမှာမျက်လုံးတော့တူသွားလိမ့်မယ်ဒါပေမဲ့မျက်အိမ်ကတော့ဟိုဘက်တောက်လေးကတော့ခြိုက်နေမှာပဲအော်ဟုတ်ပြီဒီဒီတောက်လေးကခြိုက်နေပြီပြီးတော့သူ့ရဲ့နောက်တစ်ခုအားနဲ့ချက်ကဘာလဲဆိုတော့သူ့ရဲ့အောက်မျက်ခဲကဒီမှာဒီဘက်ချမ်းလေးကကောင်းသေးတယ်ဒီဘက်ချမ်းကတွဲနေတယ်မျက်အိမ်နဲ့ကြွသားနဲ့ကတွဲနေတယ်ဟုတ်ပြီတွဲနေတဲ့ခါကျတော့ဟိုရပြီ2ရက်3ရက်အတွင်းမှာနည်းနည်းလေးပြုတ်ကျလွယ်တယ်အော်ဟုတ်ပြီနည်းနည်းလေးခူးစားရမယ်ဟုတ်ပြီ2ရက်3ရက်နောက်ပိုင်းမှာနည်းနည်းပုတ်မြဲသွားမယ်မြဲသွားရင်တော့ပြုတ်မကျတော့ဘူးဘာကြောင့်လဲတော့တွဲနေလို့
ဟုတ်ရဲ့ဟုတ်ပြီမြခန်းနဲ့အောက်ကဟိုဟာနဲ့မျက်အိမ်မျက်သားတွေနဲ့တွဲနေတယ်။နော်တွဲနေရောကြတော့ဒီနားကတော့ဟိုမျက်လုံးအတူရဲ့ဘော်ဒီပေါ့နော်ဒူးဒူးတယ်လေးကတော့ထည့်လို့မရဘူး။ဒီဘက်ချမ်းကမြင်မယ်ဒီဘက်ချမ်းနည်းနည်းလေးဟာနေလို့ဖြစ်သွားတယ်။အဲအားနည်းချက်လေးသူ့မှာတော့ရှိတယ်ပေါ့။တကယ်မျက်အိမ်ကောင်းတဲ့ဟိုကျန်တဲ့လူနာတွေပေါ့နော်မနက်ကလာပြလူနာကြတော့ဘာဖြစ်ချင်မှမရှိဘူးတစ်ဖက်နဲ့တစ်ဖက်အစ်စ်လိုမျိုးခွဲမရအောင်တူတယ်။ဟောမနက်ကသားဘလောက်တော့မြန်အဲ့မှာအခုသားခွဲစိတ်တာအဲ့လိုပေါ့လုတ်ခဲ့တာသားဘလောက်တော့မြန်လုတ်ခဲ့ရသေးမနက်ကဟိုပါပေါ့ခွဲစိတ်တာတွေကဒီမှာမရှိဘူးဆရာတပည့်တော်တို့ကမျက်လုံးတက်ဖို့အတွက်မျက်လုံးကိုပဲကျန်တဲ့ဖက်နဲ့တူအောင်မခွဲမစိတ်မနာမချင်မဲနဲ့အတူပြုတ်လို့တာဟုတ်ပြီအဲ့အပေါ်မှာမူတည်ပြီးတော့မှလူနာအမျိုးမျိုးမျက်အိမ်မျိုးမျိုးရှိတယ်ဟုတ်ပြီအဲ့လူနာမျိုးမျက်အိမ်မျိုးမျိုးမှာမှဟိုမျက်လုံးရှိတဲ့လူနာပို့ပြီးတော့လှတယ်อืมครับก็บาจอกเลยสรุปตัวญาติลงชื่อတော့อะตุอุ่นท่าတော့ไลฟ์ช่วยอ่ะบ่อืมครับเนาะไอ้บอเลยไลฟ์อยู่อ่ะเนี่ยอะปออะตุปะปาเลยอุ่นท่าเลยปิสิอ่ะเลยไลฟ์ช่วยเลยช่วยแต่คําตู้สิกก็คว่ําจ๋าขัดเลยคือโนမျိုးจ้ะတော့อะเทียไอ้บอไม่ป่าတော့อ๋อเออลงมาทุบไล่ตาอ๋อครับพี่แม็กคนตะตะจีไปชื่อพี่อืมๆครับพี่ไอ้แม็กคนตะตะจีไปสรุปไอ้บอဆိုတာอะเทียปิงโกอလုံးอ๋อตัวตึกซ้อนดิโลผิววะเออဟုတ်တယ်ဟုတ်တယ်ตัวอะเทียก็ไนဝင်วะဟုတ်တယ်ตาอะล่ะไอ้บอขอเลยだからตู้มาดิไอ้ไอ้บอဆိုတာไม่ရှိတော့ไม่ရှိတော့ในအတွက်တော့ဒီအကိုကြီးကဘာဖြစ်မလဲဆိုတော့ရွေလျားမှုနည်းမယ်နည်းမယ်ဘာကြောင့်ရွေလျားမှုကမရှိရမို့နည်းမှာနော်ဘာကြောင့်နည်းလဲဆိုတော့ဒီအထက်မှာဟိုပါလေအခုတက်တက်နေဘဲကြီးညာကြီးကြီးကြည့်ကြည့်နည်းနည်းပဲအနည်းငယ်ပဲလိုက်ကြည့်အဲ့ဒီအနည်းငယ်ကျွေးတလောက်ကိုသူကလိုက်ကြည့်မယ်ပြန်လို့ရောအဟုတ်ပြီအော်အဟုတ်တယ်ဟုတ်တယ်ဟုတ်တယ်အနည်းမှာပေါ့အဲ့အနည်းငယ်ကျွေးတလောက်ပဲသူကလိုက်ကြည့်မယ်နော်တော့ဆက်တော့ဒါဥဆုံးရက်ဆိုတော့သူကဟိုအတားကြီးမဲ့ချိန်မဲ့အဲ့လောက်ပဲအစီအစဉ်ပြီးမဲ့ရက်ကြရင်တော့အရှင်မယားအဲ့သူ့လူမဲ့ဟိုလူရှင်နဲ့ပြောရင်နန်းတို့မှာဆိုသူ့လူမဲ့လူရှင်နဲ့လာမယ်ဒါလည်းကမှာလူရှင်ကလည်းဟိုဝန္နာပတိဖြစ်တာပေါ့ဟုတ်တော့ပေါ့တော့ပေါ့ဘောကဘာမှမရှိဘာကြောက်ပြက်လဲပြန်တော့ကျန်ဥစ္စာဖြစ်ခံတဲ့ရန်ဖြစ်လို့ရန်ဖြစ်လို့ပြက်တာอืมဓာတ်နဲ့ထုတ်ခံဩဓာတ်နဲ့ထုတ်ခံတယ်ဘယ်လောက်ကြာသွားရည်လဲဖြစ်တာတနစ်ကြေကြောတော့ရှိသွားတနစ်ကြေကြောရှိသွားအဲ့နေတနေနဲ့ဟိုခန္ဓာဝင်ရောဓာတ်နဲ့ထုတ်တာဩဘယ်တော့ထုတ်ရလို့မျိုးလုံးထိပါဩဒီလေဝင်းကိုတုတ်ချက်ဒီမျိုးလုံးတစ်ချက်哦啊這間ဖြစ်တော့တော့ဘယ်ဘယ်မှာအဲ့လိုဖြစ်တဲ့ဖြစ်တော့ဘယ်မျိုးမှာနေလဲထိုင်းမှာနေတာဟောထိုင်းမှာဖြစ်တာလားอืมဟောအခုထိုင်းပြောင်းတာဘယ်လောက်ကြာပြီလဲထိုင်းပြောင်းတော့တနစ်ကျော်ပါတော့တနစ်ကျော်တနစ်ကျော်ဆိုတော့ကိုဗစ်မဖြစ်ခင်ရပေါ့อืมကိုဗစ်မဖြစ်ခင်မဖြစ်ခင်ရဟောထိုင်းမှာဆိုတော့အထိုင်းကရောအဲ့ဒီဟိုအခုလုံးတဲ့တရားခံနေနော်အဲ့လိုမျိုးရန်ရှာနေလို့အပြစ်ပေးလားမိလားတရားခံနေမိဘူးတိုင်လို့မရဘူးသူပြောတိုင်လို့မရဘူးอืมဘာလို့လုပ်လဲဘာလို့လုပ်လဲဘာဖြစ်လို့မသိတာအဲ့ဒါကြောင့်ဟာကိုယ်နဲ့လည်းရညုံးရန်စားမရှိဘဲနဲ့အဲ့လိုဟိုထမောင်းတော့လုတ်တော့လူ၄ယောက်နေရတဲ့တစ်ခေါက်အဲ့မှာနေရနေရထမင်းချက်တော့ဟင်းချက်တော့လုတ်တော့ယောက်ျားတိတိပြည့်ဆိုတော့တယောက်ချက်တော့တယောက်တစ်ခါစကားများအဲ့ဒါဒီတော့များတယ်တောင်းတောင်းတော့မဟုတ်အဲ့ဒါများတဲ့ဆိုသူ့နဲ့သူချင်းနေတဲ့နန်းတော့အဲ့ဒါကျွန်တော်လုတ်တော့တခြားလူကိုခေါ်လာပြီးတော့သူတို့တည်းကမိုက်ပြီဆိုတဲ့လူကိုခေါ်လာပြီးတော့တခါတည်းအဲ့တဲ့သူတို့လိန်ခေါ်တာအဲ့ကိုနဲ့အတူနေတဲ့လူကတည်းအဲ့သာတည်းသူကကြာပါပဲနေ့တိုင်းတကားပိနေတယ်နဲ့အဲ့နေ့ကျမှတကားပိနေသူတို့ရဲတောက်ကြတော့ဝင်လုံးဝင်တော့အဲ့မှာနှစ်ယောက်တယောက်အဲ့တဲ့သူတို့ကျွန်တော်ထွက်တွေ့တယ်ကျွန်တော်နဲ့ထင်းကိုလက်သီးနဲ့ထုတ်ပြီးတော့တယောက်ကချုပ်ပြီးတယ်တယောက်ကဓာတ်နဲ့ဝင်ထုတ်အာတော်ပြောမသိရဘူး။ကျွန်တဲ့နေရာဘာထိသွားပြီလဲ။ဟိုလေဝင်းတုတ်ချက်။အင်းဒါဒီတယောက်ချက်ဒီနောက်ချိုးပြီးထိကုန်။ချိုးကုန်။ဒဏ်ရာတွေမရှိတော့ပါလား။မရှိတော့။မဟုတ်လေဒဏ်ရာရှိရဆိုအမှားရုပ်ကြရမယ်လေ။ဒီလေဝင်းမှာအဲ့မှာရှိအခုကဒဏ်ရာဒီဒီပါနဲ့ဒီမျက်နာညုံမဲနေတဲ့ဒဏ်ရာနဲ့မျက်လုံးမရှိရလေ။အဲ့ဒါပဲရှိတော့တယ်။အဲ့ဒါတွေကဘာဖြစ်တာ။ဒီဥစ္စာတွေကအကုန်လုံးဓာတ်နဲ့ထူတာဒီဥစ္စာရောဓာတ်နဲ့ထူတာခြုံပြော့ထိတာတဲမထီဘူးအေးရနူရောအိုင်မဟိုကိုယ်ချွီးတီပြန်တော့အဲ့ဓာတ်ထူတဲ့ဇာနေအဲ့ဒါတွေအကုန်လုံးဥစ္စာဖြစ်ကုန်ဟုတ်ပြီဟုတ်ပြီနော်ဟိုအခုကျတော့ဟိုဖုံးဖုံးနဲ့ဘယ်လိုတွေ့ပြီးပါလာလဲဖုံကြီးမှာចောင်းတော့ဝင်နေမယ်သူတို့ဖုံပြတော့ဖုံဝင်နေပြီးဟိုဘူးသာဖြစ်တော့သူတို့အဲဖုံဝင်နေပြီးခေါ်ထားတာဩចောင်းမှာကပိရနေနေပေါ့ចောင်းတော့ဝင်နေမယ်သူတို့ចောင်းတော့ဝင်နေမှာဟိုရှိလားအင်းတော်ရှိလားမရှိပါဘူးအင်းတော်မလူလူကြီးပေါ့ဘယ်ဇာတိလဲရန်ကုန်မှာရန်ကုန်တမိုင်းတရုတ်ကသုံးရှိလဲဩတမိုင်းမှာနေရာရန်ကုန်အင်းဒီဘကူသက်တော့အခုကဖုံဖုံနဲ့သူຫມော်ပြီးမှာ
ล่นี่อ่ะบ่อืมนี่จะจาบจาบตะนี่ดูอ่ะจาบซอยตะนี่ไปสิมาบ่ไม่รู้แล้วก็ไม่สิไม่สิไม่สิอ่ะลาไปมั้ยลาไปมั้ยสิอ่ะอ๋อล่ะไม่จาบได้กูอ่ะลาไปสิตะนี่ดอกไม่ปิดเลยอืมอือโอญาณลงทุบดอกมาทุบได้ท้ายมาทุบดอกละยางมาทุบดอกอืมท้ายมาทุบดอกท้ายมาทุบดอกไอ้ที่โหท้ายมาทุบดอกที่อโศกบักกะกุญจาสิทธิ์ขันน่ะมิมิสิทธิ์เนี่ยมีขันไปลงทุบอ่ะอืมอะห่าเตียวตุวะขันอ่ะอ๋อกากะจีนเนี่ยสายอ่ะล่ะอืมจนเลสะฤไอ้กุญจาสิทธิ์อ่ะไอ้มาปะสันนงลุลุเนี่ยตะวะตะวะที่เพ็ดตะดูเจอดิอ๋ออลุอลุเทียนี่เจอเพ็ดๆไปแล้วลุอืมๆๆတော်ပြီအောင်အခုဖုန်းဖုန်းကခေါ်လာလို့ဒီမှာအခုဒီမျက်နှာပိုင်းတော့ဆရာတို့ကဘာမှလုပ်ပေးလို့မရဘူးဒါပေမဲ့ဒီမျက်လုံးကတော့တူအောင်တော့လုပ်ပေးလို့ရမယ်เนาะဒါပေမဲ့ဦးမဆံဝင်လေးချုပ်လိုက်တော့ဒီမျက်ခမ်းသားလေးကတော့တွဲပြီးချုပ်လိုက်တော့ဒီနားလုံးနည်းနည်းတွဲနေတယ်အားနဲ့ချက်ကအဲ့လားလေးဖြစ်နေတယ်ကျန်တဲ့အပိုင်မျက်လုံးလေးတူအောင်တော့လုပ်ပေးမယ်เนาะဒါပေမဲ့ထုတ်ထားပြီးလားမျက်လုံးနဲ့ပင်ကိုရှိရဲ့မျက်လုံး